တရုတ်နိုင်ငံမှာចောင်မီးသွေးတွင်နဲ့ပိတ်မိနေတဲ့တပ်ထူတွင်လှူသား 35ရက်ကရှေလွမ်းမှုမှုဖြစ်ပွားပြီးတပ်ထူတွင်လှူသားတွေတွင်းထဲမှာပိတ်မိကြတာဖြစ်ပါတယ်။လက်ရှိမှာယာနေ့ချီတဲ့ကယ်ဆယ်ရေးသမားတွေကအဲ့ဒီတပ်ထူတွင်းကိုရောက်ရှိနေပြီးရေဆုပ်ဆက်တွေနဲ့တပ်ထူတွေနဲ့ကရေတွေကိုအပြင်ဘက်ကိုဆုပ်ထုတ်နေပါတယ်။ဒီတပ်ထူတွေဟာတရားမဝင်တူးဖော်တဲ့တွင်းဖြစ်တာကြောင့်တွင်းထဲကိုဝင်ရောက်တဲ့လမ်းကြောင်းတွေကျင်းမြောင်းနေပြီးတပ်ထူတွေ
ဖော်ပြခဲ့ပါတယ်။